မနက်ဖြန်ဆိုရင်ဘရာဇီးနိုင်ငံမှာအင်ရှင်ဘရာဇီးဘောလုံးအသင်းနဲ့ခရိုရှားနိုင်ငံအသင်းတို့ရှင်ပိုင်ကစားကြမှာဖြစ်ပြီး2014ခုနှစ်ကမ္ဘာဖလားဘောလုံးပြိုင်ပွဲကြီးစတင်မှာဖြစ်ပါတယ်။ကမ္ဘာတော်မှာကမ္ဘာဖလားကိုကြည့်ဖို့အားခဲနေကြသူတွေအကြောင်းနဲ့ပြင်ဆင်ထားတဲ့အနေအထားတွေကိုကိုညောင်ဝင်းကောင်စူးစီးတင်ပြထားပါတယ်ခင်ဗျာ။ကမ္ဘာဖလားဘောလုံးပြိုင်ပွဲအတွက်နိုင်ငံပေါင်း32နိုင်ငံကအားကစားအသင်းတွေရောကမ္ဘာလက်ခီးသည်တွေပါရီယိုဒီဂျနေရိုမြို့ကိုရောက်နေကြပါပြီ။ဒီကမ္ဘာဖလားပြိုင်ပွဲအတွက်ဘရာဇီးအစိုးရရဲ့အသုံးစရိတ်ကိုကန့်ကွက်တဲ့ဆန္ဒပြပွဲတွေကြားမှာလုံခြုံရေးအပေါ်စိုးရိမ်ပူပန်မှုတွေရှိနေကြပါတယ်။ရီယိုဒီဂျနေရိုမြို့ရဲ့နာမည်ကျော်ကိုပါကာဘာနာကမ်းခြေမှာတော့အနီအောင်ကြက်ကြီးကအီယာမလေမှုတ်ဘောလုံးကြီးတွေနဲ့ဆန္ဒပြသူတွေစုဝေးခဲ့ကြပါတယ်။ဘရာဇီးအစိုးရအနေနဲ့ဒီလိုကမ္ဘာဖလားအတွက်ဒေါ်လာတန်းထောင်ချီသုံးမဲ့အစားစာတင်ကြောင်းတွေဆေးရုံတွေလူအများအတွက်အခြေခံအဆောက်အုံတွေကောင်းမွန်အောင်လှုပ်ဆောင်ပေးဖို့ဆန္ဒပြသူတွေတောင်းဆိုနေခဲ့ကြတာဖြစ်ပါတယ်။ဒီလိုဆန္ဒပြပွဲကြားကပဲဘောလုံးကိုအယူအမူဆွဲလန်းကြတဲ့ဘရာဇီးနိုင်ငံသားတွေရဲ့ကမ္ဘာဖလားကိုကြိုဆိုကြတဲ့ရင်ခုန်တန်တွေကလည်းပိုပြီးကြဲလောင်လာနေပါတယ်တချို့ကလည်းဒီလိုကမ္ဘာဖလားအချိန်အခါအခွင့်အကောင်းကိုအရယူပြီးတခြားလှူရှားမှုတွေဥပမာအသေးရောင်အတဝါစီပိုးကာကွယ်ဖို့အခမဲ့စမ်းသပ်ဖို့နာမည်ကျော်အားကစားသမားတွေရဲ့ပုံစံအယုတ်ကြီးတင်တဲ့မျိုးတဲကိုလှည့်လည်တာမျိုးတွေရှိခဲ့ပါတယ်လုံခြုံရေးအရတော့ဘရာဇီးရဲတွေကရီယိုဒီဂျနေရိုမြို့ထဲမှာကင်မရာအလုံးပေါင်း 2,000 တပ်ဆင်ပြီးဓာတ်ရိုက်ကြည့်လို့ရတဲ့လုံခြုံရေးစင်တာတစ်ခုကိုဆောက်ထားတာပါဒီလိုလုံခြုံရေးအရတင်းကျပ်တဲ့နောက်ဆုံးပေါ်နည်းပညာတွေကိုသုံးပြီးစောင့်ကြည့်နေတယ်လို့ပဲဘောလုံးပွဲတွေမှာအရင်ကလိုဂိုးဝင်မဝင်အငင်းမပွားရအောင်ဂိုးလိုင်းတက်ကနော်လော်ဂျီလို့ခေါ်တဲ့ဘောလုံးဂိုးစည်းကိုကြော်တာနဲ့ဒိုင်လူကြီးရဲ့လက်ပတ်နိုင်ရည်မှာချက်ချင်းပြနိုင်တဲ့နည်းပညာကိုတီထွင်ထားပါတယ်ဂျာမန်ကုမ္ပဏီတစ်ခုကတီထွင်ထားတဲ့ဒီနည်းပညာအရကင်မရာ14လုံးတက်ပြီးအားကစားယုံအပေါ်ဘက်ကထိန်းချုပ်ရေးယုံကိုဂိုးဝင်မဝင်ဆုံးဖြတ်နိုင်တဲ့ပုံတွေအချက်လက်တွေချက်ချင်းပို့တာအပြင်ဒန်လူကြီးရဲ့နိုင်ရည်မှာပါလာပေါ်နေမှာဖြစ်ပါတယ်ကမ္ဘာဖလားဟာဘရာဇီးနိုင်ငံမှာကျင်းပတယ်ဆိုပေမဲ့ကမ္ဘာအရေးရနိုင်ငံအသီးသီးကဘောလုံးဝါသနာရှင်တွေကမ္ဘာဖလားပွဲကိုကြည့်ဖို့ပြင်ဆင်နေကြပါပြီဘင်္ဂလားဒေ့ရှ်နိုင်ငံမှာဆိုရင်ရက်ွက်တွေအလိုက်သူတို့အားပေးတဲ့အသင်းရဲ့အလံတွေကိုအုပ်စုလိုက်ထွင်ထားကြပါတယ်လန်နီပေါ်မှာအမှတ်တရပစ္စည်းတွေအများအပြားရောင်းဝယ်ကြတဲ့ပွဲတော်ကာလဖြစ်တယ်လို့အာဂျင်တီးနားနဲ့စပိန်အသင်းတွေကိုအားပေးတဲ့သူပုံများတာတွေ့ရပါတယ်။ကမ္ဘာဖလားနဲ့ပတ်သက်လို့ထုတ်လုပ်တဲ့ပစ္စည်းတွေကလည်းအမျိုးမျိုးပါ။မြန်မာ၊အုတ်ထုတ်၊ပေါ်ဝါ၊အလန်တွေအပြင်တချို့နိုင်ငံတွေမှာဟော့ဒေါ့အသားညှပ်ပါမှုကိုတော့ကိုယ်ကြိုက်တဲ့ဘောလုံးအသင်းရဲ့အယောင်နဲ့ရောင်းပေးနေတဲ့ကာလဖြစ်ပါတယ်။ထိုင်းနိုင်ငံမှာဆိုရင်ခါတိုင်းကျင်းပနေကြစင်နေရဲ့ဘောလုံးအသင်းတွေကိုစိတ်ကြိုက်အသင်းအယောင်တွေခြေပြီးကန်နေကြပါတယ်။အမှန်ရစရာတွေနဲ့ပြည့်နေလေရှိတဲ့ကမ္ဘာဖလားဘောလုံးပြိုင်ပွဲကြီးကတော့မနက်ဖြန်မှစတင်မှာဖြစ်ပါတယ်ခင်ဗျာ။